သူနဟုဘခဲနေမိဝဲကညောကွယ်လေးလိုလားရေဒီယိုခရန်ဒဘဝဘဒကနာဖခဲရတဲ့တကိလဘကဒတညာစုခဲနေမိဝဲမူတရကရရဲ့သောတော့ဘူးပီယစီရဘဂျီအက်ဖ်ခလောက်လောဖာဒိုခိုကမ္လဘဒိုဆဂနီလားလခဲနေယူကညောဒကလူဆဖခရမူတရကရစကီယဟကဝဘူးလာကထဘနွေတတစီတသောရဲ့သောတော့ဘူးခဘလိုပီယစီဒတကိုကဆပဂျီအက်ဖ်ခလောက်လောဖာဒိုဆုတဝဘူးခိုလောက်ကဝကမ္လဘဒိုဝဆဂါဂီနီမွန်တရတာကစောထူတော့ပပလာဝရပဲလာကထဘတ်စီခီတော့အနီနီလားဖဲလာကထဘတ်စီတော့အနီပယောသူစီတူတော့ဖောလာဘီဂျီအက်ဖ်တူရဲတဝါတဆသူရဲကိုကြော်ဝဲတော့ခရိုမဲနဲလောပွာလကခါလောက်လောဖာဒိုခူပလဆူဒဲလောကောစာလေဖိုသာတဝါကရူပိုကာသဝါပူခိုဘဒိုဝဒါလောကဝကမလနတာဖိုအေဒစောတာကလောမဲအဂိနီဒီတာပပလာပူပပလာဝနီလားလနဲ့မညာဖဲဘူးကွေလာကထဘတ်နွေတော့နီစစ်ကောပယောသူလောအောဆလာတာဖဲဖပူဝဲဤတဖာခါလောက်လောဖာဒိုဆူမှုနူတကပါခိုမေပိုလတဲ့ပိုဖာဝလခလခိုတဝဘူးတော့ဘဒိုဝဒနမူချာစနီယက်စီတနီတကရကင်းနီမွန်တော်တကဆောပါဖလာဝနီလောဒီနေ့တော့ဖဲလာကထဘခွေတော်နီစစ်ကောကညာဒေါကလူတတ်သူပြတ်သူမှုတို့ခဲနဲ့လေနူလခါဝဒါပီယောစီလောအဖက်ကုစီတဝဘူးခိုပီယောစီတီဝဲကတစီတော့ဘဒိုဝဲချီတကဆိုဖဲလာကထဘတော်တစီနီခဲနဲ့လေနူလခါကတော့ပီယောစီဖဲလူတော်ကောစာဒလကောစာတော့ဘူးတော်ကောစာဘူးခိုပီယောစီတီတကနီလောလနဲ့မညာဖဲလာကထဘနွေတော်တော်ခတော်နေစကတတ်တကယ်ထဝဲလွိဘလောကိုပျော်စီတီဝဲရဲကမတ်ဒိုစကကိနေမွန်တော်ရီတပ်ပဖလာဘူးပဖလာဝနီလောခဲနီတပ်ပဟကဝဘူးဆာရဖဲခိကီတိုခီစီတလာယူနာရီတီလခိကီတိုခီစီလောက်တော့ခီစီတော့ဘူးခေါပလို့ပျော်တိခါလောက်ကလောဖာတို့တော့ကဘောယူဟဲခါလာတလဒူတဝတာဖီယောမအလော့ကလေဘူးခိုလောက်ကဝကမလစီဝဲတကရသက်စီတကတော့မတ်ဒိုဝခိရခွေစီလွိကကိနေခဲနီထူတော့ပဖလာဝနီလော